Hello, my mingla ba. Da ga do wa chano lo di chong su apai mo shwe le man au su ho di thai min tou tan ye anaw ma shi de zabu di ba so le pathan chang li lo kho ba ye no. Di chang li ya di le kwin na ma shi ba de. Di chang li ye da chang nai sia ro. Tin ma bia. Usan ni ma. Sia ro ba di lo at le bia. Lo ya ro da ga ye di mo den ka la ma sa lo kwin no shi yauk de. Naw de ka ja ro. Di mo ma ja kan ma kwin no wa kwin na ba de yong ka ni le ka ja ro. Kwin na lo de myo de ba de tu. တိုင်းတော့ဝဲယူပါယူပါလေလိုအပ်တာပါလိုအပ်တယ်ဆိုတော့ဒီចောင်းမြန်ပြီးတော့အတွက်ကိုတော့ခါလေခိုးခံလာရတယ်ဦးစင်ခိုးခံရတော့ဟိုကတော့ထိတ်ကရွှေရေးရေခဲ့တဲ့ကတော့တွတ်လို့မလို့ပြောဟာအဲ့တော့တော့ဆိုတော့ဘာမှចောင်းမပြန်ဘူးအဲ့တော့ဦးစင်ကတော့ဖြစ်ချင်တာတော့ဝဲသွင်းတူယူပါယူဒီကောင်းလေးကိုဒီဘုံမကြခင်လေးကအမြန်ဆုံးလေးပေါ့ဖြစ်ချင်တယ်ပြီးမှလည်းပေါ့တန်ခါလေးလည်းပေါ့ဒရင်သုံးလို့ရမယ်လေဘုံလုံးကြရင်ဘာမှတော်တော်များတော့ဘုံလုံးကြဒီနေရာချင်းမြုပ်တဲ့ခါကျတော့ဦးစင်အခုဆိုရင်ပြရမှာသူလေဝဲရမယ်ဘယ်လိုဦးဆုံးဆိုလာတက်ပြရမှာဒါလားလေနဲ့လေနဲ့ဒါဟိုဆုံးရံကြွလေနဲ့တွားတာဟုတ်ကဲ့လေနဲ့ကြွရတာဒီဟိုခုခုပဲဥတိုက်လေတိုက်ပြီးတော့အဲ့ရမှာကြွပြီးလေနဲ့ဒီပြန်လာစိတ်အကြောင်းကိုဥတိုက်တယ်လေရပြီးတော့ဒီမီးမရှိတဲ့ခါကျတော့ဦးဆုံးတော့ဒီဆိုလာနဲ့ဘယ်ဒီရဲ့အင်ဗာတာနဲ့ရှိမှာကျောင်းမှာပါလေကျောင်းမှာတန်ကဘယ်နှပါးလောက်ရှိတယ်အခုလောတဲ့5ပါးရှိတယ်5ပါးကျရင်ဘာ15ပါးပန်းဆယ်လေးဖြစ်မှာမပြီးသေးလို့ဦးဆုံးတော့အောင်အောင်ကျောင်းဝိုင်းမှာတန်ပါလေလေပြပါရတယ်တို့ခက်ခဲရှိနေတဲ့ကျောင်းခက်ခဲရှိတဲ့တန်ပါလေရှိတယ်တခါကြီးအဲ့ဒီခက်ခဲရှိတဲ့တန်ခါကြီးအတွက်ကိုဦးစင်းကရည်ရွယ်ပြီးတော့ဦးစင်းကတောက်တာဟုတ်ကဲ့ဦးစင်းကဘုံကောင်းကျောင်းမှာလက်ရှိဘုံကောင်းဆရာတော်ရဲ့တရားရောက်မှာဦးစင်းကလက်ရှိနေတယ်ဟုတ်ကဲ့ဒါဦးစင်းကတော့ဘွားဟိုမှာဆုံးမယ်ဒါပေမဲ့ဒီဦးစင်းကနေ့စဉ်နဲ့နေ့စဉ်ဒီကဒီကိုလာနေမယ်ဒီမှာနေမညနေကျတော့မှပြန်မယ်ဒီမှာချိန်ယူနေချိန်မယ်ဘွားလုံးကတော့မချိန်တော့ဘူးလေဘွားလုံးကဟိုမှာချိန်မယ်ကျန်တဲ့ဈာကလာတော့ဦးစင်းကဒီမှာနေ့စဉ်နဲ့ဒီမှာရှိတယ်ဒီပြီးတော့မှဦးစင်းကတော့ဒါတော့ဦးစင်းကဒီကျောင်းဆောက်တယ်ဆိုတာကတော့အတာနာပြုတ်ဘယ်ပါဗျာဦးစင်းပုံကိုဘာမှမရှိဘူးဦးစင်းကြောင့်မူပါလို့ရှင်လဲနောက်ဆက်ပြီးတော့တင့်တော်မဲ့တန်ခါအကြောင်းကိုဆက်လက်ပြီးတော့ထင်းပါဘယ်ပါဗျာဒါပဲဟုတ်ပါဘူးတပည့်တော်တို့ဒီဟိုအလှူရှင်တယောက်လှူထားတဲ့အလှူငွေလေးလိုက်တခါတည်းလှူခဲ့ပါမယ်တပည့်တော်တို့ဒီယတနာမျိုးတည်းဆိုရဲအမကဟိုသူတာနာတွဲတဲ့ဟိုလှူပေးပါဆိုပြီးတော့အလှူငွေတသိန်းခွဲလှူထားပါဗျာတပည့်တော်အဲ့ဒါလေးလှူခဲ့ပြီးပါပဲဒါကဒီညီလေးအောင်ဆန်းအောင်ဆန်းက9000ကလေးအောင်ဆန်း9000အားလုံး2သိန်းပါခင်ဗျာခိုင်လိုက်ဆိုတန်ကတာတန်ကတာဒီမဒီမဣဗန်နတဣဗန်နတပစ္စေယောဟောတုဟောတုယနေ့ယခုယနေ့ယခုတုတန်းအတော်တုတန်းအတော်ကောင်းမှုကုတကကောင်းမှုကုတကနဝကာမနဝကာမဝိထုဝေလို့ဒီဝိထုဝေလို့ဒီသဗုဒိပါသဗုဒိပါပထန်းကြောင်းတိုက်ပထန်းကြောင်းတိုက်ဒီဆောက်ရံအတွက်ဒီဆောက်ရံဤစုဤစုမှန်၍ဤမှန်၍တန်ကတော်တန်ကတော်သုမြတ်အားအရှင်သူမြတ်ဆက်ဆက်ကတုတန်းပါဤတုတန်းပါအရှင်ဘုရားအရှင်ဘုရားတုတန်းရတော်တုတန်းရတော်ကောင်းမှုကုတကကောင်းမှုကုတကစေတနာတို့ကြောင့်စေတနာတို့ကြောင့်ရှင်ရဲ့ချင်းရှင်ရဲ့ချင်းအမှန်တရားဖြစ်တော်အမှန်တရားဖြစ်တော်ဒုက္ခအပေါင်းမှဒုက္ခအပေါင်းမှလုံးရပါလို့ဤလုံးရပါအရှင်ဘုရားအရှင်ဘုရားလိုက်စုတရဝါအားလုံးတရဝါအားလုံးအရှင်ပါစေဘုရားရှင်ပါလေခင်ပါစေနာခင်ပါစေခဲမှန်သမျှခက်ခဲမှန်သမျှကြော်လွားနိုင်ကြပါစေကြော်လွားနိုင်ပါစေသာဓုသာဓုသာအဲ့တော့ဟိုတပည့်တော်တို့ဒီပေါ်တော့အလှူရှင်ဖြစ်တဲ့ဟိုယတနာမျိုးကျွယ်ဆိုတဲ့အမှလှူရတဲ့အလှူငွေလေးကိုလာပြီးလှူပေးတာဖြစ်ပါတယ်။ဒါညီလေးအောင်စားတော့ဒီရောက်မှအဲ့ဒါဦးစင်းတို့ကြောင်းတင်ကန်းလေးကိုကြည့်ပြီးတော့သူလည်းဟိုသူတက်နိုင်တဲ့ငွေလေးလှူမဲ့ဆိုပြီးအဲ့ဒါ9000လှူတာပါခင်ဗျာ။ဒါကတော့ဟိုကျွန်တော်တို့လှိုင်းသာမျိုးနယ်ဒီပေါ်တော့ဟိုကြုံစုကြေးရွာအပိုင်ထဲမှာရှိပါဗျ။ဟိုလွယ်ပြောရမယ်ဆိုရင်တော့ဟိုလှိုင်းသာမျိုးနယ်ထိမ့်မင်းတုတ်တန်ရဲ့ဒီအနောက်ဘက်အချမ်းရဲ့လေခွင်းထဲမှာရှိပါတယ်နော်။ဒီဦးစင်းတွေကဒါမိုးရင်းကြလို့ရှိရင်ဒီကြောင်းတင်ကန်းအတွက်ပေါ့နော်။ဟိုဒီမှာတရင်သုံးတဲ့ဟိုဦးစင်းတွေအခက်ခဲဖြစ်မှာဆိုလို့ဒီကြောင်းလေးကိုပြန်ပြီးပြုတ်ပြင်းတင်ဆောက်ချင်လို့ဟိုဒီအလှငွေလေးတွေနဲ့ဘောနော်နောက်ထပ်လူချင်းတန်းချင်းနဲ့လူတွေရှိခဲ့တော့ရှိရင်လည်းကောင်းဒီကျွန်တော်တို့ဒီထိမ့်မင်းတုတ်တန်ရဲ့အနောက်ဖက်ကျုံစုကြေးရွာအပိုင်ဘောနော်ဒီဟိုဟိုဒါဟိုမွတ်စလင်တင်းညာမွတ်စလင်တင်းညာရဲ့ဒီအရှိတက်တဲ့မှာရှိပါတယ်ခင်ဗျနော်ဒါဟို